เมสุตะกะละเกตุพะละหะตุตะปะระเมตตาปุพพะทุกขันตินันทุกขังทุกขวาติตาปะสาโลกิตัตตะวะอะลีลีขอมีปะละโลกะตะกะบะด้วยไหนเมตตาเมสุตะกะเมตตาติหุตาเมสุตะกะอะนัปปะเป็นจิติตะปะระนิเนญญะญะคะไถนะกาละไดมา ทุกข์ผลโลกายคันจึงไหลสวาปื้นในหอดุมุจฉะมะโตဖြစ်ပါစေตรีเมตตาปุพพะทุกขันติอะเมตตาติหุตาเมสุตะกะนัปปะอิยะนะဖြင့်วาสิตะทังอะหมออะกังตอปะสาลุโยนัปปะตัตตะวะโตติตัปปะระนิเนญญะญะกะไถนะกาละไดมาทุกขันทุโกสิ้นะเพียงโลเอสาဖြင့်ปิกาจวะ ချမ်းသာတော်မူကြပါစေကောင်းသတည်း။ရသောရ62ခုနတ်တော်လန်းစံ17ရက်ညကြကာလသရဏာယီ15မိနစ်အချိန်ကစတင်လို့မန္တလေးမြို့83လမ်းသုံးဆက်နလန်းနဲ့33လမ်းကြားစာရိုက်တန်ရကျောင်းဒါဤကမာကြီးတော်တော်မိအားဖြင့်သူကို ဆိုင်ဆိုးတင်တို့ကဓမ္မဒါနပြုသဖြင့်ဆင်ញံကျင့်ပါသည့်ဓမ္မသဘင်ကိုဒီခုကမေတ္တာအာသီသမေတ္တာပဒနာနှင့်စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဘွဲ့အခဲလို့လာရောက်ကြသောတရားချက်ခင်သူတော်ရှင်ပေါင်းတို့နှင့်တကွ30ကုန်အယဆယ်မျက်နှာအနန္တစัจ ဩစိတ်နှပချမ်းသာခြင်းနှင့်ဤဆောင်ကြပါစေလို့မေတ္တာဓာတ်တွေးဖြတ်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီမေတ္တာလူကောခမာသီလောသဗ္ဗထာနေသူနေဘယောပရထသတ္ထမိတ်စံတော်ခန္တိမေတ္တေသဘာဝယေ เมตตาลุโกขมาติโลตัปปะทาเนตุนิพพยาปรัตถตัตถไมสันโตขันติมิตติสะภาวะเยเมตตาลุโกเมตตาตยาภิญญาโตขมาติโลสิกขันโตลิจิงโกจินเนสิตาคุลาปุฏฐาญูกังตาญูกังตะมิมีตุมะสะตัปปะทาเนตุอะลงซงโตยัตติตะไดมา နေဘယောဘေယံကင်းပွားလွန်ချမ်းသာသည်ဟောတိဖြစ်ပါပေ၏။ကသမထုကြောင့်ပရထသတ္ထံသူရပန်းအကျိုးမိမိအကျိုးအဲ့ဒီအကျိုးစီပါသည်နှစ်ပါးကိုအိဆံအိဆံတော်သေဘုလိုသောဆောင်ရွက်လိုသောကုလဘုဒ္ဓအမျိုးကောင်းသာမျိုးကောင်းသမီးမိသူမဆောခန္တိစခန္တီကိုလကောင်မေတ္တိစမေတ္တာကိုလကောင် ဘာဝရေဘာဝေယထံတလုံးလေးလေးစိတ်မှဆွဲအောင်ပွားများတော်မူကြကုန်ရသည်။သင်္ကသာစောပြားကြီးရေးသားထားတဲ့စတုရာရက္ခဆိုတဲ့အကျမ်းစာမှာယခုဘုန်းကြီးတို့ရွတ်စောပြားတဲ့ဂါတာပုဂ္ဂိုလ်စောပြားကြီးဖော်ပြထားတယ်။စတုရာရက္ခဆိုတာ တော်တော်လေးရှိအောင်ပြောရင်ဒါကိုစောင့်တရား၄ပါးလို့ဒီလိုခေါ်ကိုစောင့်တရား၄ပါးဒေါသခြံတဲ့ပုဂ္ဂိုလ်အတွက်အဲ့ဒီဒေါသဖြစ်ကိုလည်းသူလည်းမစင်ရရဒေါသခြံတဲ့ပုဂ္ဂိုလ်ကိုစောင့်ရှောက်တာကတော့မေတ္တာနဲ့ခန္တီပဲသို့တော်လည်းပဲဘာဝနာအလုပ်ကိုဖော်ပြတဲ့အခါကျတော့ခန္တီဘာဝနာလို့သတ်မှတ်မရှိဘူး เมตตาภาวนาပဲရှိအဲ့တော့เมตตาภาวนาပွားရင်ခန္တီကအလိုလိုပါသွားသို့တော်ဒီမှာတရက်ခိုးကိုဆိုရေးကနှစ်မျိုးခွဲပြီးတော့ရေးထားတယ်ပါရမီတော့ကျင့်စဉ်ကိုကြည့်လိုက်ရင်တော့ခန္တီကပါရမီတစ်ခုเมตตาကပါရမီတစ်ခုภาวนาဘိုင်းကြီးတဲ့အခါကျတော့เมตตาภาวนาဆိုတာပဲရှိတယ်ခန္တီภาวนาမရှိเมตตาပွားရင်ခန္တီပြီးသွား အဲ့တော့စတုရာရက္ခဆိုတာကတိဒေါသခြံတဲ့ပုဂ္ဂိုလ်ရဲ့အဆောက်အအုံရှောက်တာဒါမေတ္တာလို့အဲ့ဒီတစ်ချက်ကိုမှတ်သားတာခန္တီပါတိတဲ့ပေါ့။နောက်ဝိတ္တလွန်တဲ့တဲ့ပုဂ္ဂိုလ်ရဲ့အဆောက်အအုံရှောက်ကြတော့ဒါ
Anapana tadi widai go chaina karo anapana. Nadakuga yaga longere pogo jaro. Yaga nese che makaya liyao. Yaga ziye ture pogo ye gozang de yaga ro. Aduba. Nadakuga ni warana ngaba. Nivarana ngaba nesele shire pogo jara. Eri nivarana go tazibo gozang de yaha. Boda no the dilo. Dakamata li miogu. So jiga. Tu janza ma da gozang de ya liva. Dilo popia. Yaga manese ya. Yaga non dugo. Aduba bhavana ne sangshavare. Toda longere pogo go, toda manese ya, kandine, metane, sanshaya. Vide longere pogo jaro, anapana tadine, sanshaya. Nivarana longere pogo miagaro, nivarana go. Boda no tadine, sanshaya, relo, boda no tadine, metaye, aduvaya. Anapana, diliguha, gozandaya, liva, subi. Era mimiro ye bhavama asau shizevu. Snavyayiga stura reka chamma ye. Eri gozaun deya liba reka gudima medha sure gozaun yotwa reka. Medha luka khamadila tapathane du neibhaya. Medha luka medha deya apshemya da khamadila dhikana le chengkanda. Meta aga ye kandi le piezone, kandi piezone, meta le piezone. Eri deyana ba piezone, bogodi, daba tane du. Ori mi bi ma be ya bede da betana be ya ya. Neve yo be ya king kwa lang changa di odi bi ba be e. Kandi meta dina bane, mimi gogo a song chata. Daga ne bogo ne song me esa. Langaine Bogone Asang Tame Sa. Tanagain Bogore ne Asang ni Cha Tame Sa. Mimi ye Longjo ye at a Gonzo no Asang Shao Ha. Kandi ne Medabe Gonzo Kuza. Erilo Asang Chata Laye. Kandi Medadina Jane Asang Chata Ye. Baba Tane Du Nibio. Baba Tane Du Suro. Beya Beyo Yogo. Baba Tane Du Ya Daima. Baba Tane do Bonzon said, Debe Yama Babi. Baba Yaba Tane do Hori, maybe my baby, ye be my baby, we him my baby, Bayako Betha. They bay up be young king, be a lunchanda, the be young king, qua lunchanda, the hoddy, jibbe. Adama Toya, Brata Batan, Brata ne, Tata. Pratha Sura Durvaya Josiva. Pratha Sura Mimiya Josiva. Eri Josiva Namyogu Sangyame Poguha. Ditayana Bane Lekaita. Ditayana Ba Asang Chata Bino. Samyare Dama Aumin. Kujogo Ziva Bisura Leve Kadimeda Agane Pogu Ripia. Ika ale nere meta dale kamare slo chi, Goyogo zivale mabibu. Dorava Josiva sangere kamaleve, dikadi meta neve sangere. Kandi a meta a ne, brahida longam yale, mami mure. Ago, dengas dobiaga, gozang liva sure, deyago, bobiare, sauma, da ye. Ero debeni hadila. Eri Diri, Uravari, where Gonzara, Dibe Biansara, Mishu. Daya Shidu Haulu Sure, Roka Palandi, Baro Bagara Taya, Roka de Bendo, the Baro Bagara Taya, Uravado, Gojizu, Puyamale, Palandi, Dija Rave. Diveni, Uravado, Dibi. Now she do honey surezaga. Kawaya do handy baro bagara taya. Namari no yi di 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 di
အဲ့ဒါသူတို့သောက်ဖို့မှာမဟုတ်ပဲသူရမသောက်ဖို့ပဲနတ်ကြီးတွေလည်းပဲပကုန်းပေါ်အောင်ထောင်ကြရဲကြတယ်ဆံစပါဂျုံပဲနံပြောင်းအကုန်ထွက်အဲ့ဒီအသီးနံကိုဒီနတ်ကြီးပကုန်းပေါ်အောင်ရုံထားပြီမဲ့သူတစည်းမှမစားရဘူးသူကရိုးပြကောက်ရိုးတာပဲစားအဲ့ဒါကြောင့်လူကြီးဟာကိုယ်အတွက်ကြီးပဲအလုံးလုံးနေကြမယ်ဆိုလို့ရှိ အဲ့ဒါဘောပဲလေလေပြောရင်အဲ့ဒီနွားလောက်သစ်ပင်လောက်မှဘဝမှာမမုံမြဘူးဆိုတဲ့အဓိပ္ပာယ်မျိုးကိုရောက်သွားတယ်။နွားတွေကအသိဉာဏ်မရှိလို့သာသူတို့လုပ်ပြီးသမျှသူတို့ဘာအတွက်ကြည့်။နမရီလည်းပဲနှုတ်ရည်တွေပေးနေတာသူတို့ဘာအတွက်ကြည့်။သို့တော့လူလူအသိဉာဏ်မရှိတဲ့အတွက်ကြောင့်သူတို့မှကုသိုလ်မဖြစ်။ လူလိုသာအသိဉာဏ်ရှိရင်အဲဒီတတ္တဝါတွေဟာသိကုသိုလ်ရ။အဲဒီတော့လူရဲ့အဓိပ္ပာယ်ကလည်းပဲအသိရှိတဲ့တတ္တဝါမျိုးကိုလူလို့ဒီလိုခေါ်တာ။ပရဋ္ဌနဲ့တတ္ထကိုကျိုးသူကျိုးဒီနှမျိုးအဋ္ဌနဲ့အနတ္ထအကျိုးရှိနဲ့အကျိုးမဲ့ဒီနှမျိုးပါပနဲ့ပုံညကောင်းမှုနဲ့မကောင်းမှုဒီနှမျိုးပေါ့ အခြေခံကာရဏနဲ့ဖလပေါ့အကြောင်းနဲ့အကျိုးဒီနှမျိုးပေါ့အဲဒီတော့နှစ်ခုစီနှစ်ခုစီအဆုံးဆုံးသောသဘာဝတွေကိုသိတတ်တဲ့အသိရှိရင်ဒါကတော့လူခေါ်တာလူအသေးပဲအဲဒီသီလမှမရှိရင်လည်းပဲလူဘဝအသေးပဲကလည်းမပြည့်စုံအဲ့တော့တရိစ္ဆာန်ကဒီလိုအသိမျိုးကိုလုံးလုံးရနိုင်ခွင့်မရှိကြတော့ဘခုံမိုးရုံမကလို့ တော့ကလုံးစင်းအသေးခံပြီးတော့ဒီကလုံးကအသားကိုလူတွေကိုကျွေးလိုက်ရှေးကမှုတဲ့ဒိဋ္ဌာန်တွေမှာကုသိုလ်မဖြစ်ကြ။ဘဝတွေကအသေးခံပြီးတော့သူတို့အသားကိုနေတိုင်းကျွေးနေတယ်။ယုံတိုင်းကုန်းတဲ့နုကလည်းတယုံယုံတကုန်းကုန်းပကုန်းပေါ်အောင်ယုံပြီးတော့ရှာကျွေးသေးတယ်ထွန်ကျွေးသေးတယ်ဝန်တော့ဝန်ဖို့တွေကိုသယ်ပြီးတော့ကျွေးသေးတယ်နောက်ဆုံးမယုံနိုင်တော့လည်းဒီလူတွေကတတ်ပြီးတော့ဒီကောင်စားပလိုက်
ကျေးဇူးပြုတာတော့အမှန်ပဲတောတော်ဒီသရဝရီခါလူလောကကိုကျေးဇူးပြုတတ်တယ်လို့သိတယ်လူကလည်းကဘာမှနည်းနည်းပဲရှိဒီတော့ဆိုလိုတာကလူတွေဟာအဲ့ဒီလိုနွားတွေလိုကျွဲတွေလိုပေါ့လေသစ်ပင်တွေလိုပေါ့လေနမတွေလိုနတိတွေလိုအဲ့ဒါလောက်ကြီးအသက်ဆုံးပြီးတော့ကိုယ်အသွေးအသားကိုပါဆော့လို့ပြီးတော့ ဘုရားမရဲ့အကျိုးကိုပြုရမယ်လို့ဒီလိုတော့မဆိုလိုဘူးသို့တော်လည်းပဲညီကြီးပေါ်ရောက်လာတဲ့လူတယောက်ကကိုယ့်ရဲ့တဘဝစာတယောက်စာအတွက်အလုံးလုံးယုံတဲ့ဒီလူကကဘာပေါ်မှာဟဲ့လားခေပြောတဲ့စကားတိုင်းပြောရင်တာဝန်ကျေးဇူးတယောက်မဖြစ်နိုင်သူတို့ဘာရဲ့အကျိုးစီးပွားကိုများများကြီးပြုနိုင်မှလူဟာလူတာဝန်ကျေတဲ့လူတယောက်ဖြစ် ကိုယ်တယောက်ထဲကဘာမှနေလို့မဖြစ်ဘူးရှင်တို့ကအနေထားရောဒီကနေ့အနေထားရောကိုပါဝန်ကျင်တဲ့ကိုအင်မရိုးမင်းနဲ့ဒီလိုနေနေကြတာအပြန်လှန်အင်တာရီလိတ်တက်အင်တာဒီပင်ဒက်အပြန်လှန်ဆက်သွဲပြီးတော့မိကိုနေကြတာဆိုတော့ပြန်လှန်ဆက်သွဲပြီးတော့မိကိုနေကြသူအချင်းချင်းဟာကျေးဇူးပြုမှဘဝတာဝန်ကျေတယ်လို့ဒီလေးပဲကို ญาปุฎฐะก็เลยเป็นโลกัตตสริยะจิตเซมมาดาเจรเวอ้อเวรังาชีตุฮ้องด้วยสกามาเลยเป็นดาเปาะถ่าเนนิโสตันตันติปรปกาละทายะมิตรีเตยีริโกเตลาดาตุระบาตักขุจีบาเวดาวะยอตุหันติปรปกาละทายะนมะริโนยีริตั่วเปราตุระบาตักขุจีบาเว ရောက်ခံဖလန်တိပရောပကာရထာယသေပင်နေအသီးသီးပေးတာလေသူရပါးစားဖို့ရှိပါပဲအသိရှိတဲ့လူသားသည်ကိုရတဲ့အကျိုးစီးပွားကိုသူရပါးအဝေပေးကျေးဇူးပြုသူရပါးတို့နဲ့ဝေငှပ်ပြီးစားနိုင်မှဘဝမှာတာဝန်ကျေတယ်လို့လောကဒဆရိယပိုင်းမှာပရထဘိုင်းမှာသက်စွာဘုရားရဲ့အလိုတော်ကြ ပရဟိတလောကကိုအလုံးသောသူတော်ကောင်းတွေအတာတိုက်တွန်းနေပေါ့လေ။ဒါကြောင့်ဟာဒီမှာเจ้าမကြီးဓမ္မမိကအမေရိကန်ပြည်တော်စုဘုန်းကြီးတို့တိရိကူဗုဒ္ဓဝိဟာရအတွဲဆိုပြီးတော့ဇတ်နှစ်သိန်း
Buddha vihara atwe jana ten suya ma tama abhi jilai lo chi. Da bongi kausapu luda velu. Dilora dwe ma. Erala dwe, eri dwe guha da teini. Tein teini re dwe a chayin kodhara. Ero ali ne senzabu. Nene ji tu biro senzabu lore. Kodaka bongi ro biobia tare. Lu adhiva, the meaning of mankind. Lusura bhadiya. Chao, Kao, So, Mama, Ata, Anata, Paratha, Tata, Dharigo, Thia. Kabama, Era, Thiri, Lu, Palam, Yama, Sidre, Nene, Leve. Yama, Daya, Dhamago, Majamuri, Luri, Ha, Kaumu, Makaumu, Vudhuamudhi. Maudaya, Dhamago, Chavu, Ma, Ve, Bale, Kaumu, Makaumu, Dinaku, Thia. Dhamane, Aramago, Dinsha, We, Biro, Analyze, Lu, Biro. Naga Yuga Vinya Bira Galeve Buddhist in the Kubeshi. Then I got a Lucena Golohi Gabiake, so you be got Luria, Adina, Maya. And I got religion at Damaha, Wajinanqua. You know, American Bidansu, Dadana, you, Chong Tong Sura, Balotales, or Nebu, Samu, Mohok. Hello, Adimashi, that Dawa, he go, Babim, let's do Adi, Bim, Yam Yelong Bime. Erelo, a lane at Dwayne Nayan, Ella D. Gaumu, a long tea out there, Gaumu, the new pit one. Now, Bodegaya, Lomani, Dadaniga, Saumia, Ludo, Jan, Nate. Bodegaya, Bodegaya, Suragara, Baya Buena Mure, Neyabo, Lomini, Baya Pora Mure, Neyabo, Buena Mure, Neyayo, Pora Mure, Neyayo, Rene Basana Mure, Neyayo. Yes, of Yale, but that day, Benny and you, Mussu, good nigger, and the town, Naya, Chodami. The Lodja Yone, Kayi, Dine, and the Dadam, we have a look. Now, Ludi, Dia, Dine, and the Dadam, Payamjita, a look, now, Ludi, Dia, Dine, Gorma, Boda, Brainy, my Buddha, a look, now, Ludi, Dia, Dine, Boda, Pi, Yopara, a look, Dia. Are Loja the Lazo Adoga Menea Loda Gojilai? Saudi Sauta Garo, Da Yotavi, Adoga Meneaga, Pitonga Lizang as a Mene, Jota Nidi, Zack. Chauda, Eddie Jota Nidi, Ma Chaudago, 20 meter, Josari, Yiri. Dinia di Deja Muni, Gorama, Deda Tai, Fire, Milo Jota Nidi. Adaga Menea Jota Nyi Jigere Karonga Yasabya Brini Basambi Nau Ni Naya Dongze Chojo Ma Sekela Eri Nau Bain Dabhi Dabhi Ne India Miyamuda Tadana Kwera Todabhi Diri Jaya Biyome Srochi Biyya Brini Basambi Nau Ni Natao Shia Chare Aka Chara India Biyima Buddha Vataha Lowa Lau Nini Pyokwe Dwar Oh, and now we're Durugi Mega Nibiro. Ella Islam Bada Wenega, India, Biji, the Bilo, Wayo, Deca Biro, Shichirimia, Bada Isauri, Golo Piete, Tema, Buddha Bada, Jonga Biari, a Miazo of Yazikaya. Ella Jonga Biari, a Golo Biok, Quay, Guabi, Met, Bachan Lezo, Adoga Jotin, Chayet. Payabrini Bazambi, Ni Natongaya. Dadana Natongaya, Pire Cab. Oda Dadana Natongaya, Puroji, Gavajojo, Biro, Gija, Kana Yi Chimpa. Eddie, my idea, we got when you jump Neru, Mabi got when you jump Unu. The road Nayo that time in Biro, Eddie Nayare go Lani Pau. A go long, how long Yazida they go, Piani Yi, Porto, Mio Yodari, Piandu. And the carriage, Jolly, Paul, Lion, Tiganito, Buddha, Bada, Duras in the air. Abadaya, Pumio, Queen, Chino, Queen, Yaja, D. Matan Yidi, Jesu. Tell me, I thought I mean, you got Matan Yidi, that same Matagi. Say the one John Benia Malelo, Willow, and John Benia Malelo, Bluma Dine, Mambo, Ojo Obe Ranguda, Jongam Paya, Hanglo, Buduma, Mabione, Matan Shilu, Yoya. Eda Matajilo Bioya Redoya, Dinia Poyami, Dinia Biampieta, Dinia de Uhora,
ဒီနေရာပြိဋိဘာသာနာလို့သိလိုက်ရတော့ဘာကျေးဇူးများတယ်လဲဆိုတော့အရှင်ဘုရားကိုယ်တိုင်ပြိဋိဘာမဆံပြီးအေဒီမေရိတ်မှာပြောသွားသတ္တရိမာနိအာနန္ဒသတ္တမကုလပုဒ္ဒတာဓာတနိယာနိတံဝေဇနိယာနိဌာနာနိအာနန္ဒဘယ်လိုမှမမိကောင်းတဲ့နေရာလေးခုမမိတဲ့နေရာကိုတကယ်မမိတဲ့ပုဂ္ဂိုလ်ကကုသိုလ်အကြီးကျယ်တိုးတယ်အဲ့ဒီနေရာမျိုး၄ခုရှိတယ်ဘုရားပြောတယ်ပါတဲ့နေရာဘုရားဖြစ်တဲ့နေရာတရားဥဒ္ဓမဆက်ဟောတဲ့နေရာပြိဋိဘံစံတဲ့နေရာအဲ့ဒီ၄နေရာကိုတရားကောင်းတဲ့လူတွေရောက်ရင်တရားကောင်းတဲ့လူတွေဒီ၄နေရာကိုရောက်သွားရင်ပန်းကလေးတစ်မွဲ့နဲ့ရေကလေးတစ်မုတ်လောက်နဲ့လက်အောက်ကလေးချီးပြီးတော့ငါဘုရားရဲ့ကောင်အာယုံပြုပူဇော်လိုက်ရအဲ့ဒီပုဂ္ဂိုလ်အတွေ့ဒီကောင်းမှုဟာနတ်ပြည်ခရီးအတွက်လုံလောက်တယ်လို့ဘုရားဒီလိုပြောဘူးလေဘုရားဘာသာဝင်သူတော်စင်လေးအနေနဲ့ဒီစကားကိုလက်မခံနိုင်ဘူးမယုံကြည်နိုင်ဘူးဆိုတဲ့လူမျိုးမရှိဘူးလို့ဘုန်းကြီးတို့ဒီလိုပဲစိတ်ချအဲ့ဒါကြောင့်ဒီလိုနေရာဟောင်းတွေကိုသီးခွင့်ရတာဟာဘာကျေးဇူးများလဲဆိုရင်တော်အောင်ပြောတော့သိရတဲ့ပုဂ္ဂိုလ်တွေတဲ့နတ်ပြည်ခရီးနတ်ပြည်ဆောင်တန်းကိုတိဆောက်ပြီးသားဖြစ်တယ်လို့အဲဒီလိုပြောရအောင်။ဒါကြောင့်ရှီဟောင်းဘုရားနဲ့ပတ်သက်တဲ့နေရာတွေပြန်လည်ဖော်ထုတ်ပြီးတော့မတ်တိုင်မတ်တန်းတွေစိုက်ကျောက်တိုင်တွေစိုက်ကျောင်းခံဘုရားတွေတီးဆိုတာတတ္တဝါလောကမှာဗုဒ္ဓဘာသာဝိတို့ဒေမကသမိုင်းပညာရှင်တို့အတွက်ပါအလွန်တရာတန်ဖိုးမဖြတ်နိုင်တဲ့မတ်တန်းတွေကိုပြန်လည်ဖော်ထုတ်တာဖြစ်ခြင်းကြောင့်ဗုဒ္ဓသာသနိကဘုရားကိုယ်တော်မြတ်ရဲ့သာသနာတော်နဲ့ဆိုင်တဲ့နေရာတိုင်းမှာလှူတဲ့အလူဟာလည်းပဲတန်ဖိုးမပြနိုင်တဲ့ကောင်းမှုလို့ဘုန်းကြီးတို့ဒါတစ်ချက်ပြောပြခြင်းဒါပရထမိမိတယောက်တည်းနဲ့ပြီးရောက်ရေးမဟုတ်ဘူးဒီဥစ္စာကဒီလေးနေရာကိုကြီးညိုတတ်တဲ့ပုဂ္ဂိုလ်တိုင်းအတွက်ဒါနတ်ပြီးရောက်ရေးကုသိုလ်ဘာဘုရားတက္ကသိုလ်စကိုင်းတောင်ရုပ်ဘုန်းကြီးတို့တက္ကသိုလ်ကြီးမှာလူတဲ့အလူတက္ကသိုလ်ဆိုတာဘာလဲဆိုတော့လေဒါတလုံးနဲ့ပါပဲတတဝလောကကြီးကိုပညာမျက်လုံးပြီးတဲ့နေရာအယုဒနာသာဝရငွေပင်ဒါကတော့ဘာလဲလို့ဆိုတော့အယုလအမျက်လည်းမရွေးဘူးလူမျိုးလည်းပဲမခွဲဘူးကိုယ်ကိုယ်တဲ့ဘာသာလည်းမရွေးဘူးလူတိုင်းရဲ့ကျမ်းမာရေးအတွက်အလူနောက်တစ်ခုကရေအလူတော့ရေအလူဆိုလို့ရှိရင်လည်းပဲဘုန်းကြီးတို့လူလိုက်တဲ့သီရီကိုရေအလူကိုကျွဲပဲတောက်တော့နွားပဲတောက်တော့အာဖယားမဖယားပဲသီလရှိတဲ့ပုဂ္ဂိုလ်ကမှလူတာဒီလိုမဟုတ်ဘူးကျွဲရနွားရအကုန်တောက်လို့ရဆိုတော့ဒါလည်းပဲအလုံးကျင်ပြတ်တဲ့စေတနာကိုမွေးပြီးတော့တင်ဆောက်တဲ့အလူဒါလည်းပဲအဲဒါကြောင့်ဘုန်းတော်ကကပြောခဲ့သလိုတစ်ကသေပင်ဒီအသီးသီးသူပါအတွက်နမရီလို့ဤပေးသူတစ်ပါးအတွက်နတိရိဆံသမန်ပေးဆိုတာလေသူတစ်ပါးအတွက်ဆိုတာလို့ဒီကောင်းမှုတွေအကုန်လုံးဟာအိုးတတဝလောကကြီးရဲ့ကောင်းချိုးဖြစ်ဖို့လို့အဲ့ဒီလိုများကြည်ကြည်ပြတ်ပြတ်စိတ်စေတနာတွေထားပြီးတော့ဒီကောင်းမှုတွေကိုပြုကြမယ်ဆိုရင်အဲ့ဒီကောင်းမှုတွေဟာတကယ်ပရဟိတကောင်းမှုမျိုးတို့ဖြစ်တယ်လို့သင်္ကသာဆောဗျာကြီးရဲ့ကိုယ်ကစာတိုင်းပေါ့ပရဒန္တထံဘုရားဘာကောင်းချိုမိမိကောင်းချိုဒီနှမျိုးကဣษံဣษံတော်သည်ဘုလိုသောဆောင်ရွက်လိုသာကုလဗုဒ္ဓမျိုးကောင်းသာမျိုးကောင်းသမီးဘယ်သူပဲမဆော့ခန္တိသခန္တိတရားကို၎င်းမေတ္တိသမေတ္တာတရားကို၎င်းဘာဝေးဘဝေးယထတလုံးလင်းလင်းစိတ်မှဆွဲအောင်ဝါမြတော်မူကြကုန်ရသတည်းခန္တီလို့ဆိုရမှာကျေကျေပြည့်ပြည့်ပြောရင်တော့ယာကဖြစ်လာရင်လေအဲ့ဒီယာကကိုသီးခံမလွန်ကျူးမိအောင်အိဋ္ဌတရားတွေဝင်လာရင်လေအဲ့ဒီအိဋ္ဌနဲ့မလွန်ကျူးမိအောင်သီးခံမေစရိယဖြစ်လာရင်လေအဲ့ဒီမေစရိယနဲ့ကိုရိလက်ရောက်ရောနှုတ်ကရောမလွန်ကျူးမိအောင်သီးခံ
ချမ်းလာလဲသီးခံပူလာလဲသီးခံစားလာလဲသီးခံဗိုက်တင်းလာလဲသီးခံစသည်ခန္တီတရားဆိုဒီဝန္ဒနာခန္တီအနေနဲ့ဆိုရင်ဒါကအလွန်ကျပြတ်သို့သောမေတ္တာနဲ့ရှင်ပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်တော့ခန္တီဆိုတာနှလုံးသားထဲမှာဖြစ်နေတဲ့အနုဒယဒေါသကနေပြီးတော့တက်လာရင်ပရိယုဋ္ဌာနပရိယုဋ္ဌာကနေနောက်ဓမ္မထိန်တယ်လို့တက်သွားလို့ရှိရင်ဝိတိတ်ကမဝိတိတ်ကမတော့မရောအောင်အဲ့ဒီဒေါသကိုထိန်ထားလိုက်တဲ့သဘောလေးဟာဒါခန္တီပါပဲအဲ့တော့ဒေါသကိုထိန်ထားလိုက်နေတော့ဘာကျေစုများသွားသလဲလို့ဆိုလို့ရှိကာယကလွန်ကျူးမှုလည်းပဲမဖြစ်ဝစီကလွန်ကျွတ်မှုလည်းမဖြစ်တဲ့အတွဲကြောင့်တကယ်ကံမြောက်တဲ့အကုသို့သူ့မရှိဘူးတဲ့အများကြီးတက်တာရရအဲ့ဒီတော့မှခုနကပြောသလိုသူတစ်ပါးရဲ့အကျိုးစီးပွားအတက်အလားကျွဲကဲသို့နွားကဲသို့သစ်ပင်ကဲသို့မြေချောင်းကဲသို့လက်ကဲသို့နေကဲသို့သူတစ်ပါးရဲ့အကျိုးစီးပွားအတွက်ဆောင်ရွက်တဲ့ဒီကောင်းမှုတွေကအဲ့ဒီခန္ဒီကိုခြေခံပြီးတော့ဆောင်ရွက်မှဒါအောင်မြင်တာအန္တီတရားကိုအဲ့ဒါခြေခံထမ်းလိုက်တော့နှုတ်ပေါ်မှာကိုယ်ပေါ်မှာဒီဒေါသကရံမလန်ဘူးလဲဆိုရောပရိယုဋ္ဌာနအနေနဲ့နှလုံးသားထဲမှာတော့သူကကောင်းချမ်းနေမယ်အဲ့ဒါကိုမေတ္တာတရားဆက်လက်ပြီးတော့ပွားချလိုက်တဲ့အခါကျတော့ကောင်းချမ်းတဲ့ဒေါသဟာငြိမ်ပြီးတော့ငြိမ်သွားအဲ့ဒီငြိမ်ချမ်းတဲ့စိတ်ဓာတ်နဲ့ပြုရင်တဲ့ဒါအရာရာအောင်မြင်တာအဲ့ဒါဘာသာရေးမဟုတ်လူတိုင်းမှာကျင့်အပ်တဲ့ဒါကိုကျင့်တရားလို့ခေါ်တယ်ကရိတဆိုတာအဲ့ဒါအဲ့ဒီကိုကျင့်တရားဆိုတဲ့ကရိတအာကောင်းတဲ့ပုဂ္ဂိုလ်ဟာသူအထူးသဖြင့်ပါဝါရှိဒီလိုကရိတဆိုတဲ့ကိုကျင့်တရားအနေတဲ့ပုဂ္ဂိုလ်ဒီပါဝါမရှိဘူးသံသတ္တိမရှိဘူးအဲ့တော့ဒီကိုဩဇာအာဏာပါဝါဆိုတာဒီစိတ်စွမ်းရည်တွေကိုပြောတာသီလလောက်နဲ့သူကမလုံလောက်အဲ့ဒီတော့စိတ်ရဲ့စွမ်းရည်ဒေါသကိုထိန်းချုပ်နေတဲ့စွမ်းရည်ရှိတဲ့ထိန်းချုပ်ထားလို့ဟုတ်လား။တောင်းကြနေတဲ့ဒေါသကိုငြိမ်းအောင်ငြိမ်းအောင်ဆက်ပြီးတော့ကျင့်သုံးနေတဲ့စွမ်းရည်ရှိတဲ့ဆလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်တကူသူတက်လာ။အဲ့ဒါကြောင့်ဉာဏ်ဥစ္စာတွေကိုဘာသာရေးလို့တွေးမယ်ဆလို့ရှိရင်ဒါသဘာဝမကျဘူး။ဆရာကြီးလေဂန္ဒီနဲ့မေတ္တာဒီနှစ်ခုကဘုရားဘာသာကိုသိမခါရဘူးလားမေတ္တာဘဝရဘူးလား။ဟာသိကမေတ္တာအရိယာအစ္စလာဟိန္ဒူမွတ်စလင်ကွန်မြူနီဘသူပဲဖြစ်ဖြစ်ဆိုရှယ်လေးဘသူပဲဖြစ်ဖြစ်ဟုတ်လားခန္ဒီမေတ္တာမကျင့်ကောင်းဘူးလားလူတိုင်းကျင့်ကောင်းတဲ့တရားဟောဒီအလဲကောင်းမှမော်တကားသွားနေတဲ့လမ်းမကြီးရှိမော်တကားသွားတဲ့လမ်းမကြီးဟိုဘက်ဒီဘက်မှာနာပလက်ဖောင်းဆိုတဲ့ဈေးညံလမ်းရှိအဲ့ဒီလမ်းဖေးကပလက်ဖောင်းဆိုတဲ့ဈေးညံလမ်းပေါ်တထေးတွေကုံတယ်လေလုတ်ပြီးလမ်းလျှောက်ခွင့်ရှိသလိုမုတ်ဆိုးတံငါလည်းတက်လျှောက်ခွင့်ချစ်အသေးသေးကြုံသေးလေလို့မင်းပုံနာလမ်းလျှောက်သလိုပဲမင်းဆိုးရာစာရီပလက်ဖောင်းပေါ်လျှောက်သလိုပဲဘုံတောင်ရာစကလည်းလျှောက်ခွင့်ချစ်မရဲသမီးတော်ရီလည်းပဲပလက်ဖောင်းပေါ်မှာလျှောက်မယ်ဆိုရင်ပြီးတစားမရီလည်းလျှောက်ခွင့်ချစ်အဲ့တော့အလုံးဩဇာထင်းမြဲတဲ့စစ်သူကြီးတွေကပလက်ဖောင်းပေါ်မှာလမ်းလျှောက်ခွင့်ချစ်တယ်ဆိုလို့ရှိရင်အနူအဝဲလည်းလျှောက်ခွင့်ချစ်အဲ့တော့လမ်းမေးပလက်ပေါင်းဆိုတာ common လေအကုန်လုံးအတွေ့အဲ့ဒါကြောင့်ဘုန်းကြီးတို့ပြောတာကတော့ဒီသီခဉ္စင်ဆိုတဲ့ tolerance မေတ္တာတရားဆိုတဲ့ loving kindness အဲ့ဒီတရားနှစ်ခုက common platform အကုန်လုံးရှုံးနိုင်တဲ့ဒါလမ်းကြောင့်အဲ့ဒီပုံမှာအကုန်လုံးတညီတညောတဲ့ရှောင်းနိုင်ပြီဆိုလို့ရှိရဲ့မြည်သည့်ကိုယ်ကျိုးကိုစီပါအတွက်မစိုးမြည်သည့်သူတော်ဘာရဲ့ကျိုးစီပါအတွက်မစိုးမြည်သည့်ရရွာမြည်သည့်တိုင်းပြည်မြည်သည့်လူမျိုးမြည်သည့်ဘာသာတရားရဲ့ကျိုးစီပါအတွက်မစိုးဒီခန္တီမေတ္တာဆိုတာ common platform ပေါ်မှာလက်တွဲပြီးတော့အလုံးရှောင်းနေနိုင်ရင်ဒါဆောင်ရွက်လို့ဖြစ်အဲ့ဒီ common platform ပေါ်မှာလက်တွဲမရှောင်းနိုင်ဘူးဆိုရင်တော့ဘာမှလုပ်လို့မရအဲ့ဒါ tolerance and loving kindness is a common platformon which everybody can stand and walk ဘာလို့မဆိုအဲ့ဒီပုံမှာတက်ပြီးတော့ရှောက်ခွင့်ရှိတယ် it is not a legion ဒါဒီမနိုင်ငံတွေမှာပြောတယ်အခုဒီမှာလည်းပဲပြောပါတယ်မိမိတို့ရဲ့ဘာသာတရားသူတစ်ပါးတို့ဘာသာတွေကိုထိုးဖောက်ဖို့ကိုယ့်ဘာသာတရား
တခြားတိုင်းပြည်တခြားလူမျိုးတွေရဲ့နေထဲမှာပြန်ပွားဖို့တို့ဘယ်တော့မှမကြိုးစားဘုရားဘာသာမဟုတ်သေးတဲ့လူတွေကဘုရားဘာသာအဖြစ်လာအောင်ကွန်ဗတ်ပေါ်တို့ရဲ့အယူဆတွေကိုပြောင်းလဲပြစ်ဖို့တို့ဘယ်တော့မှမကြိုးစားတို့ကြိုးစားတာကအဲ့ဒီ common platform ပေါ့အားလုံးတူရပေါင်းပြီးတော့လမ်းလျှောက်ဖို့ကြိုးစားတယ်အဲ့ဒါဒီကိရေဘုန်းကြီးတို့ပြိဋ္ဌာန်ရဲ့စိတ်ဓာတ်မှလည်းပဲ broad mind ပေါ့လေကျေကျေပြတ်ပြတ်အဲ့လိုစိတ်ဓာတ်ဒီထားပြီးတော့သီခာငင်းနဲ့မေတ္တာခန္တီနဲ့မေတ္တာအဲ့ဒီနှစ်ခုလက်ကင်ထားလိုက်ရင်ဘသူနဲ့မဆိုအဲ့ဒါတွဲလို့ရအဲ့ဒီတစ်ခုသာမရှိဘူးဆိုလို့ရှိရင်တော့ဘသူနဲ့မှတွဲလို့ရမှာမဟုတ်သီခာငင်းနဲ့မေတ္တာခန္တီနဲ့မေတ္တာအဲ့ဒီနှစ်ခုလက်ကင်ထားလိုက်ရင်ဘသူနဲ့မဆိုအဲ့ဒါတွဲလို့ရအဲ့ဒီတစ်ခုသာမရှိဘူးဆိုလို့ရှိရင်တော့ဘသူနဲ့မှတွဲလို့ရမှာမဟုတ်အဲဒါကြောင့်တယောက်ကနေတယောက်သောဘာသာရေးကောင်းဆောင်ကဟိုတခြားလူသားတွေကိုသွားပြီးတော့ကိုယ့်ဘာသာနဲ့တွန်းတော့ဘုန်းကြီးတို့မကြိုးစားပါနဲ့လို့ဘုန်းကြီးတို့ဒီလိုလဲပြောလဲပြောတယ်ကိုကိုယ်တိုင်လည်းပဲဒီတိုင်းပဲဘုန်းကြီးတို့သတိထားပြီးတော့ဟိုမှာပြောတယ်အားလုံးခန္ဒီမေတ္တာဒီနှစ်ပါးလက်ကင်ထားပြီးတော့တူတဲ့တူညီချက်တစ်ခုပေါ့တူတွဲပြီးတော့လမ်းလျှောက်ပြီးတော့ကမ္ဘာလောကကြီးဘာတွေလိုနေသလဲလိုလာတဲ့ကဝန်းဝန်းပြီးတော့ဖြစ်ဆွဲပေးကြဆုံးဒီကကုဏအသိကာရဏနဲ့ဖလအကြောင်းနဲ့အကျုပ်ပါပနဲ့ပုံညာမကောင်းမှုနဲ့ကောင်းမှုအထနဲ့အနထအကျိုးရှိနဲ့အကျိုးမဲ့လူတို့သိတဲ့လူတွေကကဘာမှာတနည်းတခြားနေပါလာတယ်ရှားပါလာတယ်လောကကြီးကိုသိလူအပ်နေတာကအဲ့ဒီလူအသိမျိုးကိုပေးဖို့အသိဉာဏ်ပေးဖို့ဒါပဲလို့ပဲအဲ့ဒါကြောင့်ကဘာမှာရှိရှိတဲ့ဘာသာရေးကောင်းဆောင်နေရောဘာသာရေးကောင်းဆောင်မဟုတ်တဲ့ပုဂ္ဂိုလ်တွေလူသားတွေကိုအဲ့ဒီလူအသိမျိုးများများကြီးပေးကြပါဆိုတာကဒါဘုန်းကြီးတို့တိုက်တွန်းတာအဲ့ဒီလိုလုပ်ငန်းကိုလုပ်ကြတဲ့အခါမှာကိုယ်ကိုယ်တိုင်ကျင့်သုံးရမှာကတော့ကန္တီနဲ့မေတ္တာပါပဲတဲ့။ဓမ္မဗုဒ္ဓရဲ့ဘဝဖြစ်ဆုံးကိုပြန်ကြည့်လိုက်နေပေါင်း45နှစ်အတွင်းအိန္ဒိယပြည်ကြီးမှာမယမနာလှည့်လည်သွားလာတဲ့ဗုဒ္ဓရဲ့ဓမ္မဒူတခရီးမှာအဲ့ဒီနှစ်ခုလက်ကင်ထားပြီးတော့လှည့်လည်သွားလာတာ။ကောသမီရောက်တဲ့အခါဟလာမဂန္ဒီမိဖုရားကြီးနဲ့လူမိုက်တွေကဘုရားကိုယ်တော်မြတ်ကိုဆဲဆိုပြီးတော့ခဲရီနဲ့ပြစ်တဲ့သိကံပြီးတော့တရေတော့နောက်ဆုံးအောင်မြင်တာအဝတိဇေရဝကျောင်းတဲ့ကြည်တီပိကာဇသာဝတိရှိကြတဲ့တိတိတေကရုံးတွေကမြတ်စွာဘုရားကိုရုံမြတ်တဲ့သံဃာတော်တွေကသုံးတရီပရပိုင်းမှာအလှလေးနဲ့ဆွတ်ဆွဲတရားနဲ့သံဃာတော်တွေသိကံပြီးတော့တရင်တော့သွားတယ်နောက်ဆုံးအောင်မြင်သွားတာပါပဲမြတ်စွာဘုရားရာဇဂျုံဝင်သွားတယ်ပုံသားတွေကနောက်ကအော်ပြီးတော့ဆဲဆူပြီးတော့လိုက်လာဘူနဟုသမနောခေါ်ရမောလူမျိုးတုံးအောင်လုပ်တဲ့ကိုရောကြီးယဟန်ဝိကြယဟမဝိကြဆိုတော့ဒါမျိုးတုံးအောင်လုပ်တယ်ပေါ့လေလူမျိုးတုံးအောင်လုပ်တဲ့ကိုရောကြီးဆိုပြီးတော့ဆဲဆိုပြီးတော့နောက်ကလိုက်ကြအေးဘုရားကိုရောမြတ်ကသိခံပြီးတော့တရင်တော့အဲ့ဒီဆဲတဲ့ပုံကပဲနောက်တော့ဘုရားရဲ့သာဝကဖြစ်သွားအဲ့ဒါကြောင့်သိခံခြင်းဆိုတဲ့ဒီဂိတ်ပုတ်ကြီးအကျဉ်ဆုံးဖွင့်ပေးခဲ့တာဟာမြတ်ဗုဒ္ဓမေတ္တာတရားဆိုတဲ့လမ်းကြောင်းကြီးကိုပြီးပြီးသတ်သတ်ချက်မှတ်ပေးခဲ့တာဟာမြတ်ဗုဒ္ဓကျန်တဲ့ဘာသာရေးကောင်းဆောင်တွေအလုံးဒီနောက်ကလိုက်ကြတယ်။ဒီတော့တော်တော်ပြောကောင်းတဲ့ပြောကသမီးတွေကိုမိမိတို့ရဲ့ဘဝနှစ်ပေါင်းတရာအတွဲမှာအလိုဆန္ဒတွေမပြည့်သေးခင်အကုန်လုံးသိကြအလိုဆန္ဒပြည့်ပြီးမှသိရမယ်လို့မရှိဘူး။တော်မပြည့်ခင်သိမှ යි
ဲ့တော့ဘာတွေလိုသလဲစီဝဥစ္စာယာရုအာဏာတွေကိုလိုတယ်ဆိုတဲ့တည်းမှာထက်မစင်စားပဲနဲ့ငါသူတပါးတည်းကျိုးစီပါကိုဖြည့်ဆွက်ပြီးလိုတယ်လို့အဲ့ဒီလိုလမ်းမှုကိုများများကြီးမွေးမိကြသူတော်ကတော့ဘာတွေလိုနေသလဲကဘာကြီးကနေ့တိုင်းလိုနေတာကြည့်လိုက်အာရှအာဖရိကဥရောပဘယ်တိုက်ကဘယ်တိုင်းပြည်ကပဲရောက်ရောက်လူတွေကလိုနေတာယူတချို့ကဘာပြောလဲစားစရာမရှိဘူးတချို့ကဝတ်စရာမရှိဘူးတချို့ကတောက်ရည်မရဘူးတချို့သုံးရည်မရဘူးတချို့ကဆေးဝါးမရှိဘူးဒါက physical needed ရုပ်တုပိုင်းဆိုင်ရာလိုတာအသိဉာဏ်မရှိဘူးဆိုတဲ့လူကပိုးတောင်များသေးတယ်အဲ့ဒါကြောင့်မလားကမ္ဘာကြီးမှာရုပ်ပိုင်းဆိုင်ရာကလိုလားချက်နဲ့စိတ်ပိုင်းဆိုင်ရာလိုလားချက်လိုလားချက်နှစ်ခုကိုတို့ဝိုင်းဝန်းပြီးတော့ဖြစ်ဆွဲမဲဆိုတဲ့စိတ်ဓာတ်မျိုးများများဝေးလိုက်လို့ရှိဟောဒီအလူဒါနတွေကပို့ပြီးတော့အစ်စ်မြင့်ပါမယ်လို့ဘုန်းကြီးတို့ဒီလိုပြောခြင်းတယ်ဒီကနေ့အဲ့ဒါလေးအလေးပေးပြီးတော့ပြောပါဒီနေ့ဘုန်းကြီးတို့ကျောင်းမကြီးလူထားတဲ့လူတော်တွေကဘုရားများစွာသာသနာတော်အတွက်ကြည်လိုက်သမဝိဟာရီပရိယတ်ဤသာသင်တိုင်းမြဝရီသီလချင်းသာသင်တိုင်းနှင်းစီကုန်းဘောဘယိတာဘောဘယိတာမန္တလေးဘောဘယိတာရထောင်မိဘမဲ့ကလေးများဆောက်ရှောက်ရေးဒီလိုအဖို့ဖွန်းနဲ့မိဘမဲ့ကလေးတွေလှူတဲ့တန်းတန်းဘုရားဘာသာသူတော်ရှင်နေအနေနဲ့မေတ္တာကရုဏာခံပါရလို့တော့ဆိုလိုတာမဟုတ်ဘူးဒါပေမဲ့ကဘာမှာတိတ်နောက်ကျပြီးမှဘုရားဘာသာတွေလှူတတ်ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကဘုရားရေးသားတို့မိဘမဲ့ကလေးကေဟာတို့အမျိုးသမီးကေဟာတို့ဆိုတာကဘာမှာနှစ်ပေါင်းတစ်ထောင်ကျော်တည်းကတည်ထောင်ပြီးကိုဘုန်းကြီးတို့ကပရိယတ်ဓိသာသင်တိုင်းနဲ့ကမ္မထမ်းတိုက်ဒီနှစ်ခုပဲလောက်ကောင်းဆုံးရှိသေးတယ်ပရိယတ်ဓိသာသင်တိုင်းနဲ့ကမ္မထမ်းတိုက်တည်ထောင်နဲ့ဘုရားဘာသာတိုင်းပြီးမှာတခြားဘာသာတွေကမိဘမဲ့ကလေးကေဟာတောင်းပြီးတော့ကလေးတွေအကုန်လုံးဘာသာတခြားဖြစ်သွားဘုရားရေးသားတွေတောင်းပြီးတော့ဘုရားတွေတခြားဘာသာဝင်တွေဖြစ်အနုနာကုတဲ့ဆေးရုံတွေထောင်ပြီးတော့အနုတွေအကုန်လုံးတခြားဘာသာဖြစ်အဲ့ဒါဘုန်းကြီးတို့ဘုရားဘာသာဝင်သူတော်ရှင်တွေမေတ္တာကရုဏာခေါင်းပါတယ်လို့မဆုံးလို့ဘူး The end of wisdom ဉာဏ်မျက်စိမရှိတော့ဒါတွေကိုမလုတ်ဖြစ်ဘူးမလုတ်တတ်သူတော်ကလက်ဥသွားတယ်ကိုကနောက်ကျအဲ့ဒါကြောင့်ပရဟိတဆိုတဲ့ဒီလိုကုသိုလ်ကောင်းမှုမျိုးတွေကိုဟိုနွမ်းထီးလို့ပေါ့လေနွမ်းမတ်လို့ပေါ့လေသစ်ပင်လို့ပေါ့လေမြစ်ချောင်းလို့ပေါ့လေငါရတဲ့စီးပွားဥစ္စာကဘာမှာအဲ့ဒီလိုလုံနေတဲ့ပုဂ္ဂိုလ်တွေတဲ့တို့ဝေပေးမယ်ဆိုတဲ့စိတ်တွေများများမွေးရင်တဲ့အလိုဒါနလည်းဖြစ်ပါတယ်ပရိဟိတလုပ်ငန်းလည်းဖြစ်ပါအဲ့ဒီလိုကောင်းမှုမျိုးတွေကိုပြုကြရမှာတော့ခုနကပြောခဲ့တဲ့အခြေခံဟုတ်လားဖန်တမ်ပဲနဲ့ spirit ကတော့ tolerance loving kindness ပါပဲမေတ္တာနဲ့ခန္တီဒီနှစ်ခုပဲဖြစ်ပါသောအနမကြပညာသင်ချောင်းဒါဒီလေးပဲဘုန်းကြီးတို့ဗမာတွေအဲ့ဒါလောက်တာနှစ်တရာမရှိသေးပါသူတော်ဘာလုံပြီးသားကိုနောက်ကလိုက်လောက်ရကိုကနောက်ကျချင်ရက်ခဲ့အဲ့တော့ကဘာကြီးမှာလိုနေတာဗာလဲဆိုလို့ရှိစာသင်တိုင်းဟဲ့လားကမ္မထာတိုင်းလိုတယ်ပြောရင်လည်းဟုတ်တာလိုလောက်တယ်ပြောရင်လည်းဟုတ်ပါအလိုဆုံးကတော့ကိုနေ့ကကိစ္စဘုံဘာရေးသားမိဘမဲ့ကလေးကြီးဟာသောအနမကြောင်းလာကုဋ္ဌနုနာသရီအတွက်ဈေးယုံသူတို့ကိုကဲတင်စောင့်ရှောက်တဲ့အလုပ်ဗမာနိုင်ငံမှာအဲ့ဒါဒီအလိုဆုံးပဲလို့ဘုန်းကြီးတို့ပရိသတ်ကိုတင်ပြရသော်ပြကိုရောမြတ်ရဲ့သာသနာဝင်နဲ့ပတ်သက်လို့ကတော့ဒုံမဏိကျောင်းဆောက်ဩဒါနပြီရောက်ကျောင်းလို့ဒီလောက်တင်မတွက်ဖဲနဲ့ဒီနေရာလေးခွားတဲ့မြေဟဲ့လို့မှတ်တိုင်လေးထားလိုက်လို့နေ့2300 4000ဒီနေရာကိုသိခွင့်ရရနင်းတော့3000-5000အတွင်းမှာလူပေါင်းမြောက်များစွာဥခိုက်အဲ့ဒီလူတွေဘယ်လောက်နှက်ပြီးရောက်သွားမလဲဒါကိုကြည့်ပြီးတော့ဘုရားတော်ပရိသတ်လောက်တက်ဖို့ပါပဲလို့အဲ့ဒါဒီကနေ့ပြောပြီးတော့ကုသိုလ်အရာရာကိုရင်းစက်ချမယ်ပေါ့ဗျာမေတ္တာလူကောခမာသီလောသဗ္ဗထာမိတုနိဗ္ဗယောပရတ္တပတ္ထမိစ္ဆတောခန္တိမေတ္တင်္စဘာဝယေမေတ္တာလူကောမင်းတတ္တရာဖြစ်များသောသမသီလာသီခံတယ်လေအကျင့်ကောင်းသောကုလဘုဒ္ဓမျိုးကောင်းသောမျိုးကောင်းသမီးဘယ်သူမစောသဗ္ဗဒါနေသူလုံးစုံသောယတေတအတိုင်းမှာဒေဝယောပိယံကုံပါလွန်ချမ်းသာသည်ဟောတိဖြစ်ပါပေ၏သာသမတို့ကြောင့်ပရတ္တသထံမိမိအကျိုးသူတော်ဘာအကျိုးဆိုတဲ့ကျိုးစီးပွားတဏ္ဍမကအိစံအိစံတော်သေဖို့ဆောင်ရွက်လိုသောကုလဘုဒ္ဓမျိုးကောင်းသမီး
အမျိုးကောင်းသာပေသူပဲမဆိုခန္တီသခန္တီတရားကိုလကောင်းမေတ္တိသမေတ္တာတရားကိုလကောင်းဘာဝေဘာဝိယထကလုံးလဲလဲစိတ်မဆွဲအောင်ပွားများတော့ဘုရားကောင်းရသတည်းကဲအလုံးစလိုက်ဣဓာမေပောင်းညံမောရိညာနတ္တ ပစ္စယအတုအရှင်ဘုရားတပည့်တော်တို့သည်သာသနာဟုရလောကဘဟုပကာရပရထသတ္ထသာသနာဟိတကောင်းမှုများစွာတို့ကိုကောင်းစွာပြုလုပ်အထောက်ပါကောင်း၏ဒီကဲ့သို့ အတုယသောကုသိုလ်စေရနာသည်ကမ္မုရှင်ဖြစ်ကုန်သောတရားတပည့်တော်တို့ကိုကမ္မဝကိလေသာဝဝိပါကဝဝဒုက္ခခတ်သိအန္တရာမိတော်မိလျံမိဘောင်ကြီးအပြစ်တိုင်းငြိယအသင်္ကတတ နိဗ္ဗာန်ပရမတ်သို့မရောက်ရောက်အောင်ပို့ဆောင်နိုင်သည်ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်အရရဤအဘောဘာဂကိုကြွရောက်လာသောပရိသတ်ကိုအစပြု၍ပုံ31ဖြစ်ဖြစ်များစွာတတဝအနန္တတို့အား အညီအမြဝေငှပါကောင်း၏ထိုထောင်များစွာတတဝထောသည်ဤကောင်းမှုအဖို့ကိုကြားသိကြ၍အများရ၍ဝန်တာကြသည်ချမ်းသာကြသည်ဖြစ်ပါစေသော